De Malek ya Kanye. Eva sorry. Yine oradayım abi. Wow. Ama yeme mananga ne batte bi toale. Gayu sai java ye she chura ba na tari cha. Apu zo ma na batte ya wa le no gaba ma na batte de. အပြင်ကဘူရောအထက်ကဘူရောအကုန်လုံးနံပါတ်1ပဲဟုတ်တယ်ဆ ्याम ာကြီးအပြင်ရောအတွင်းရောနံပါတ်1ဖြစ်ကုန်ပြီဆ ्याम ာကြီးကဘာမာနော်တပင်းနေခုတ်တာတပင်းနေခုတ်တာဟုတ်တယ်ထင်းလောက်ပြကြတယ်လေနိုင်ငံเจ้าကိုထုတ်ကြတယ်လေအော်သူများဘေးနိုင်ငံကလည်းနှစ်50သူတို့စီမှာဥယျာဉ်လောက်တာဒီကနေပြီးတော့အမြစ်ကနေတူးသွားတယ်မြေကြီးတွေပါတည်သွားတယ်ဆ ्याम ာကြီးပေးတဲ့လူရပေးတာဟုတ် Anyway ဟုတ်တယ်We better stop talking or out the dai ရဲ့လိုက်မှာဖြစ်မယ်ကျေကျေစားလို့ရပါတယ်3နာရီပြီဆိုတော့ sorry ပါ Let's do the lesson နကဲနိုင်ငံရေးတွေမပြောပါနဲ့စတင်မယ်ဒါနာဝမေဂလာတချင်းဆိုနေရမယ်နိုင်ငံရေးတွေမပြောချင်းဘူးပါလေဒါလေးပြောရင်ဒေါ်ရီပါမှာဆိုလိုပါတချက်ရဲ့နံပါတ်1ဖြစ်သွားတယ်ဆိုတော့ဒီချေတို့လေokay ge sa ba no Thank you yeah ba အားလုံးမင်္ဂလာပါဗျစပါမယ် yeah မင်္ဂလာပါဆ okay ရာမင်္ဂလာပါကျေးဇူးပါဗျကဲမနေ့ကဟာလေးဟိုပင်လေးရလေပြီးခဲ့တဲ့ဘက်ကလေးဆက်လိုက်မယ်နော်โอเคဆက်လိုက်အောင်ဒီကဘက်ကဒီတိပြီးသွားပြီနော်ဟုတ်ပါတယ်ဟောအဲ့ဒါကျွန်တော်ဟွာလေးတစ်ခုပြန်ပြောခြင်းလို့ဟွာလေး youthful လေ Toronto youthful city ဆိုတာလေအဲ့ဒါကျွန်တော်ပြန်ပြီးတော့ပြန်ဖတ်ကြည့်တော့ဟုတ်တယ်အဲ့ဒါမတ်တန်တာလားနောက်တယောက်လားမသိဘူးလူငယ်တွေစိတ်ဝင်စားတာမဖြစ်နိုင်ဘူးလားဆရာဆိုတော့ဟုတ်တယ် exactly အဲ့တိုင်းပဲလူငယ်တွေစိတ်ဝင်စားဆုံးမြို့ဆိုပြီးသူသတ်မှတ်လိုက်တာသူကစစ်တမ်းကောက်တယ်စစ်တမ်းကောက်တော့လူငယ်တွေသူတို့အသွားကျင်ဆုံးမြို့နော်နေကျင်ဆုံးမြို့ကတော ரண்ட ိုကထိတ်ဆုံးမှာပါတယ်နော်တော ரண்ட ိုပါအဲ့တော့အဲ့ဒါကိုကျွန်တော်တို့ကကမ္ဘာလူငယ်များစိတ်ဝင်စားဆုံးမြို့ကျွန်တော်နည်းနည်းပြန်ပြင်ထားတယ်နည်းနည်း update လေးလုပ်ထားတယ်နော်အခဏလေးနော်တိုရွန်တိုကိုကမ္ဘာလူငယ်အများစုစိတ်ဝင်စားဆုံးမြို့ဟုသတ်မှတ်တယ်ဒီလိုပြန်ရေးပါနော်ဒီကောင်ကတော့ relevant အဖြစ်ဆုံးပါပဲနော် okay အဲ့တော့နောက်တစ်ခု Two baby baboons born at Brooklyn Zoo တဲ့ဒါက newspaper headline မှာအဲ့ဒါကိုကျွန်တော်တို့က active နဲ့ရေးမလား passive နဲ့ရေးမလားရင်ကြီးစဉ်းစားကြည့်အောင်ရေးကြမလဲပဲစပါဗျာပဲစပဲစလို့ရေးကြည့်ပါဗျာရေးကြည့်ပါဗျာဆရာဝဲဘောလို့ပြေးမလားဒါမို့ဝဲဘောမှာပတ်တယ်မင်းနဲ့ဝဲဘောရေးရေးရတော့ကိုယ့်ကိုရေးရတာအဆုံးဖြတ်ရတယ်ဘာမှမဖြစ်ဘူးရရတယ်အဲ့တော့ဘာဖြစ်မလဲ Two baby baboons Brooklyn Zoo. Ooh, ooh.
像我也不弄东西搞嘛，还不用不弄东西嘛，是，我也不弄。我也不忘了，刚说过，好个是，喏，我也不弄。那没必到的嘞，不好是个没是，来比，我也不弄。后面讲，那边那么多啊，现在，那边怎么样？怎么样了？我也不弄，好个是，我也不弄 at Brooklyn。那我也不忘了说呢好个是，，Two baby 哎。baboons, no, were born at their little, OK 的the ，there are Brooklyn, no. two. Not the little, but the definite article little bit, OK 的。no? Brooklyn Zoo, no? Siapa macam ni le? Article, no? Article mount headline, headline, no? Kebasif lah. Ada dah Okay, lah. jenaruh. Ada aku jenaruh pada pianji me. Pada pianji me so baboons tu dia jenaruh di mana dah di bawah ni dia dah baboons me. Baby baboons ada apa? No? I baboons who generally Anisa so blue bada biamle Google search lo ji eh baboon go ba twim le search lo ji wa yau yu sa le ma ba pa wo no It was we born at the mission spaces. What I see. You Two origin ah. Origin never be your ma kaume. เนาะบาดาเปียเนาะเนาะเบมาตรุชื่อดาများတော့อ่า Google มาဆိုလို့ရှင်တွေ့ပါလိမ့်မယ်ပါတွေ့မလဲแอฟริกาကမြောက်တစ်မျိုးတူပဲပြောမှာပေါ့เนาะปะปงเนี่ยบาบูมยอกบาบูมยอกเบยอะไร originated from originated in Africa ဆိုတော့แอฟริกาบาบูมยอกလို့ရေးเนาะအကောင်းဆုံးပဲပေါ့เนาะแอฟริกาบาบูมยอกเนาะအဲ့တော့မြန်မာလိုရေးရင်ဘယ်လိုရေးမလဲบาบูมยอกเลยလို့ရေးမလားဘယ်လိုရေးမလဲ baby baboon ဆိုကျွန်တော်ပြန်မှာ baby baboon ဆိုမြန်မာလိုအောင်းကောင်းလေးဘယ်လိုဘာသာပြန်မလဲ baby baboons ဒီတိုင်းပြောပါဦး baby baboon ရမလားရပြီလားပြောကြပါဦးဒီမှာရနေပြီအဲဒါအာဖရိကမြောက်ပေါက်လေအဲ့လိုပဲပြောအောင်လားကြာဘာဘုန်းကြဒါရိုက်အိဗယ်မရှိတယ်လေကြာလေဘာဘုန်းကိုတိုက်ရိုက်အိဗယ်မရှိရင်ကျွန်တော်ဘာဘုန်းလို့ပဲသူ့အသံနဲ့ပဲဆွဲပြီးအမီဆွဲပြီးရေးလို့ရဟုတ်ဘာဘုန်းမြောက်ကလေးနဟော်ုတ်အာမြောက်ကလေးလို့ရေးမလားမြောက်သားလေးလို့ရေးအောင်မြောက်သားပေါက်လိုမက်ြောက်ကသစ်ားပေါက်မြောက်သားပေါက်မြောက်သားပေါက်မြောက်သားပေါက်ပဲရေးရင်နော်မြောက်
မြောက်ငယ်ပဲရေးရေးဟုတ်ကဲ့မဆြရောာက်ကလေးပဲရေးရေးကြိုက်တာရေးပါရပါဟုတတ်ယ်ကဲ့နော်ဒါပေမဲ့မြောက်ကလေးတော့သိမကြိုက်ဘူးညာမြောက်ငယ်နဲ့မြောက်သားပေါ့ဟုတ်ကဲ့အဆဲ့ရနာှစ်ခုတည်းကကြိုက်တာရေးဟုပေါ့တ်နော်ကျွန်တော်ကဒီလိုရေးတယ် Brooklyn Sun Clint Jason ဦးရင်ဟုတ်ကဲ့ဆရာလေးအရင်ကအာဖရိကဘဝမြောင်းရနှကောင်ဝီဖလားဟုတ်ကဲ့ဆရာနော်ဘရိုကလင်ဒိဆန်ယုံတွင်အာဖရိကဘာဘူးမြောင်းငယ်နှစ်ကောင်မွေးဖွားနော်ဟုတ်ကဲ့ဆရာပဒါေါကြောင့်ဒီပေါကောင်းကင်အနေနဲ့တော်မျိုးပြန်လိုက်တာပါဆရာနော်ရပြညကျွန်တော်ကကျတော့ကျွန်တော်တို့စဉ်းစားတဲ့ပုံကကျတော့ဒီဟာကြီးတစ်ခုလုံးကိုဘယ်လိုပြောမအောင်ဝကြအနေနဲ့ဘာသာပြန်တာဆရာကကျတော့ဒီဟုတ်တရင်ကောင်းတဲ့တော်မျိုးဘာသာပြန်လိုက်တာပါဆရာနော်အဲ့လိုမျိုးတယ်သတင်းကောင်းစင်ဖြစ်လို့ကျွန်တော်သတင်းကောင်းစင်ပုံစံပဲပြန်တာကောင်းတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆနရာော်နော်အဲ့တခုရဲ့မွေးဖွားလို့ပဲရေးတာကောင်းတယ်ဖွားမြင်နေရတယ်တော့သွားမရေးမိဟုတ်သကေဲး့ပြန်ဖွားမြင်ဆိုရင်တော့မကောင်းတော့ဘူးနော်ဟုတ်ကဲ့ပြန်ဟုတ်အဲ့တချို့ကကြည့်တဲ့ဖွားမြင်တန့်စင်တယ်လို့ဘာလို့လဲရှိမလဲနော်အဲ့လိုတွေတော့မကွန့်မိပါသေးဘူးဒါကနွော်သွားဟုတ်တယ်ပြန်အဲ့လိုကွန့်ရတာနဲ့ပြဿနာရှိတယ်โอเคไอ้เอเช็คคลีเนี่ยยังเยอะๆบาคือเลยสรว่าภาษาเปลี่ยนเนี่ยสรว่าภาษาเปลี่ยนเนี่ยสายสารกันทีมอันนี้อถามือสินี่กูลงเนี่ยบาเลยสรว่าอกางเนี่ยแท้ดาไปแล้วไอ้เทรนด์ไดหมดเนาะไอ้เทรนด์อ่ะนี่ไม่ถั่วเป็นเลยว่าถ้าสุตะดิงกางสินสุตะดิงกางสินสุกางเนี่ยมาแท้ดาไอ้ภาษาเปลี่ยนน่ะโอเคจ้ะภาษาเปลี่ยนน่ะเนี่ยคุณน่ะกูตั้งสินเปล่าสรสาจองนี่เนี่ย sentence ทุกคู่นี่เนี่ย affirmative เนี่ยภาษาเปลี่ยนน่ะเนี่ย it's different โอเคจ้ะครับอดีตกูภาษาเปลี่ยนแม้ context อ่ะเป็นเบหาโอเคคันแล้วด่าเลขกูติบ่ดูเลยเนาะไอ้ไดเปลี่ยนได้เนาะอกางซုံးมาโอเคจ้ะเปลี่ยนจิรู้สิเนาะติลาบาเลยแม้อายโอเคุเปลี่ยนเสียแล้วก็ပြောเสียแล้วเกย้อาเลยข้องชอบเสียแล้วก้าวเลยဟုတ်ဒါလည်းဟိုနိုင်ငံတကာသတင်းဘာသာပြန်ခဲ့တဲ့လူဆိုတော့ဟုတ်ခုဒီဟာကိုဖတ်ကြည့်လိုက်ဘရုတ်ကလင်းတိရစ္ဆာန်ရုံနဲ့အာဖရိကဘာဘွန်ရောင်းငယ်နှစ်ကောင်မွေးဖွားဆိုတာ context နဲ့သိလို့ကြိုင်းဖတ်လို့ရတာ right but သတင်းဖတ်တဲ့လူကတရားသတင်းဘာသာပြန်တဲ့လူကတရားဆိုလို့ရှိရင် we definitely need spaces in between right Brooklyn ကတလုံး right Brooklyn နဲ့တိရစ္ဆာန်ရုံနဲ့ကဂျားထဲမှာ space လို့လေပြီးတော့အာဖရိကနဲ့ဘဘူးနဲ့ဂျာမန် space ကလို့ရတယ်။အာဖရိကဘာလို့ဖလာရသိပြီးပဲလား။ဟုတ်ဟုတ် depending on အေးရေးတဲ့နေရာစကလုံးထားသူ plus punctuation အဲ့ဒါတွေအကုန်လုံးဗမာ punctuation မှာ depending on what you are going to use အမှားနဲ့အောင်အမှားနဲ့အေးချပါရ။ဒါခါလေးချလို့ရှင် Czech Republic ကို Cherry Republic လို့ဖတ်ရတဲ့ရှိသည်ဟုတ်တယ်အဲ့လိုဘာသာပြန်ရင်တော်တော်လေးရည်ရတဲ့ဟာလေးမမရရနောက်လည်းမမားတော့တဲ့ဟာမျိုးလေးတွေပေါ့မမားတော့မားသွားပြီဒါပေမဲ့တစ်သလုံးမှတ်သွားတဲ့အမားလေးတွေပေါ့ဘယ်တော့မှမမားတော့စွာလေးတွေနော်သူများလောက်တာရောကိုလောက်တာတွေရောဒါလောက်ကြည့်ရင်ကြုံမှာပါဟုတ်အဲ့ဆိုကျွန်တော်နောက်တစ်ခုသွားမယ်ကဲဒီမှာဒီအရနည်းနည်းလေးတော့စဉ်းစားပါဦး Scottish government reveals independence plan နောက်တော့ဘယ်လိုပြန်ရေးကြမလဲIndependence plan. စာဆောင်ကတော့တရားပေါ့ active စာဆောင်active ဟုတ်ပြီ active အဲ့ဒါအဲ့လိုစဉ်းစားတာမှာနော်ဟုတ်ပြီ independence
एक्टिव्स तो एक्टिव ने वाले सेंटेंस तो खूब ना डी फॉर्मल सेंटेंस तो जाओ ने बिया ये जी बा एक्टिव लो सोम जा बिया एक्टिव को लोअर डाले ठे भी रो क्या डेरिवेट है वो मतलब या द स्कॉटिश गवर्नमेंट रिलीज द इंडिपेंडेंट प्लान हेलो रॉन्ग द स्कॉटिश ओके मा द है में ओके इंडिपेंडेंस मा द है में ना दिया हां हो भी हेलो थे में जाने दूरी हो स्कॉटिश इंडिपेंडेंस स्कॉटलैंड ले ले ये याद भी था पाकिस्तान हेलो इंडिपेंडेंस प्लान हुआ एडी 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 हाली रे बो ना एडी हाली रे बो ना नहीं इंडिपेंडेंस အဲ့တော့ရေးမယ်ဆိုရင်ဒီလိုမျိုးစဉ်းစားမိလားနော် The Scottish government reviews their independence plan တို့မို့ an independence plan ပေါ့နော် there တော့မသုံးဘူး there ဘာလို့မသုံးလဲဒီအကြောင်းအရာဆိုစွားဆရာမပြောလို့ပဲသူတို့နော်လွတ်လပ်ရေးလည်းရပြီးပြီဟုတ်ကဲ့ဗျာနော်ဘာဖြစ်လို့ independence plan လဲဆိုတော့အဲ့ဒါဖတ်ကြည့်ရင်တော့အရှည်ကြီးပဲဟုတ်အများကြီးပဲဖတ်မှာလို့သူက United Kingdom ထဲမှာရှိတာဘူးဟုတ United Kingdom အောက်မှာရှိတာနော်အဲ့တော့ Scotland ရှိမယ် England Scotland Wales Northern Ireland လေးခုရှိမှာဘူးဟုတ်ကဲ့အဲ့တော့နိုင်ငံတကာမှာသူ့အနေနဲ့သူတော့ရက်တီခွင့်တော့ရတာပေါ့ဒါပေမဲ့ as a whole ခြုံကြည့်မယ်ဆိုရင် UK အောက်မှာသူကရှိရတာဟုဟုတ်တ်ဟုတ်တယ်မလား UK အောက်မှာအဲ့မှာသူတို့သဘောတူညီချက်တွေပါပြီးတော့ကျွန်တော်တို့အများကြီးနဲ့လိုက်လဲဟိုမဖတ်နိုင်ဘူးဗျာသူ့ဟာနဲ့သူတို့ရှိမှာပေါ့လေဟုတ်ကဲ့ဒါပေမဲ့အကယ်၍သာသူသာတည်တည်တန့်တည်တည်တန့်ရက်တီနိုင်မယ်ဆိုလို့ရှိရင်သူလုံးမဲ့ plan ဒီပေါ့သူတူဒီပေါ့ UK နဲ့လုံးဝမဆက်နွယ်ပဲသူကသူနော်ခွဲထွက်ပြီးတော့သူကနေမယ်ဆိုရင်တော့ဒါကသူ့မှာ plan နေရှိဖို့လိုဟုအတ်ဲ့ကဒဲ့ီဟာကိုရည်ညွှန်းတယ်လို့ပဲယူဆတယ်ဟုတ်ကဲ့ independence plan ဆိုတာနော်အဲ့တော့အဲ့ဒီဟာကိုပဲကျွန်တော်တို့ကစီလျော်အောင်ဘာသာပြန်ရမှာဘူးနော်ဒါကြောင့်မလို့ the independence plan ဆိုတာမရှိသေးဘူးလေနော်မရှိသေးတဲ့ဟာကိုသူကဟိုအမှန်တကယ်လည်းဖြစ်ချင်လည်းဖြစ်ပဲမဖြစ်ချင်လည်းမဖြစ်ဘူးပေါ့နော်ဖြစ်ခဲ့လို့ရှိရင်ဒီလိုပါဆိုပြီးပြောတာနော်ဒါသူတို့ပြင်ဆင်ထားတဲ့ဟာကိုထုတ်ပြတာနော်အကယ်၍သာသူတို့ဒါတတိ independently နေနိုင်မှာဆိုလို့ရှိရင်ဖြစ်လာမဲ့ plan ဒါမှမဟုတ် they are သုံးရင်သုံးမသုံးရင် and သုံးပေါ့မြန်မာလိုပြန်တော့ဘယ်လိုပြန်လဲပြန်ကြည့်ပါဦး Independence plan ဆိုတာကတော့အင်္ဂလိပ်လိုနှလုံးနဲ့လွယ်လွယ်လေးပဲမြန်မာလိုပြန်ရဲမှာခြာလက်ပတ်လည်ပြီးပဲเนาะစဉ်းစားကြည့်เนาะ reveals အသိတယ်เนาะ
အဲ့ဒီမှာကျွန်တော်တို့เนาะဒွိဟကွဲနိုင်တယ်တရားနဲ့တရားအယူဆအသုံးနှုန်းဒါပေမဲ့ပြသောအပြင်ဘုံရသဘောတူနိုင်တဲ့အသုံးမျိုးအသုံးနှုန်းမျိုးကိုရေးနိုင်ရင်တော့အကောင်းဆုံးပဲ Independence Plan စဉ်းစားကြည့်ရအောင်ဘလို့ရေးမလို့ဒါလွတ်လပ်ရေးစီမံကိန်းအဲ့လိုလည်းပို့ပေါ့လွတ်လပ်ရေးစီမံကိန်းစဉ်းစားလို့ရတယ်ရတယ်ကြိုက်တယ်လို့စဉ်းစားရတယ်ဟုတ်ကဲ့ဗျအာဲ့ဒါကိုစားတယ်အလွတ်စဉ်းစားဒါလေ့ကျင့်တာပဲနော်ဟုတ်ကဲ့ဗျာလအွတ်လလွပ်တ်စဉ်းစရေားးအမှန်တော့လေစောစောကဟိုဆရာပါလဲပြောတယ်ကျွန်တော်လည်းပြောပြီးပြီဟုတ်လွတ်လပ်ရေးသုံးတာကတော့မစီလျော်ဘူးလို့မြင်တယ်ဗျသူကဟုတ်မလွတ်လပ်တဲ့နိုင်ငံမှာမဟုတ်တာလဟေုတ်ကနဲ့ော်ဆရာဟုတ်ကဲ့သဆူရာလွတ်လပ်ပြီးသားနိုင်ငံဗျာဟုတ်ကဲ့ဆရာလွတ်လပ်ပြီးသားနိုင်ငံမှာမသူ့ပေါ်မှာမိုးထားတဲ့ UK ဆိုတဲ့လောင်းကြီးအောက်ကနေထွက်ပြီးရပ်တည်မယ်အဲ့ဒီဟာကိုစဉ်းစားဟုတ်ကဲ့ဆရာအဲဒါလေးကိုစဉ်းစားအောင်ဟုတ်ကဲ့မယ်နိုင်ကြော်ဝတိတန်ရက်ဒီအစီအစဉ်အဲ့လိုလားအဲ့လိုလည်းမဟုတ်ဘူးလေအဲမဆိုးပါဘူးတည်တဲ့ရက်ဒီအစီအစဉ်ဆိုလဲနည်းနည်းတော့ဟုတ်လာတယ်လို့ပဲเนาဟะုတ်ကဲ့ဆရာဟုတ်တော်လေးတော့ဟုတ်လာပြီဟုတ်ဒီစဉ်ဟိုဒီတဲ့ရက်ဒီအစီအစဉ်ဘုကံတော်ရယ်ကိုပိုင်းသဘောထားပြောလို့ကိုပိုင်းကိုပိုင်းသဘောထားကိုပိုင်းသဘောထားကိုထုတ်ပြန်တော့ဗောကိုပိုင်းသဘောထားကိုထုတ်ပြန်တာဒါလည်းရပါတယ် one of the options ပေါ့နော်ပိုင်းကျွန်တော် Cambridge Dictionary မှာ independence ကိုဒီလိုပြန်ထားတယ်ကျွန်တော် chat မှာတစ်ချက်ကြည့်လိုက်အောင်เนาะဒီနှစ်မျိုးရှိမယ်ဟုတ်ကဲ့ဗျာဘယ်လိုတော့ဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဒီနှစ်ခုတွေကဒီ context နဲ့ညီမဲ့ဟောင်းစဉ်းစားကြည့်အောင်ဟုတ်เนาะ independence freedom from being governed or ruled by another country เนาะဒါကတော့ကျွန်တော်တို့เนาะကိုလိုဒီ colonize လုပ်တဲ့အောက်ကနေလွတ်အောင်လုပ်တာမျိုးညွှန်းတာပဲနော်နောက်တစ်ခုက the ability to live your life without being helped or influenced by other people သူများနော်သူများကနေပြီးတော့လွှမ်းမိုးတဲ့အောက်မှာနေတာမျိုးဟုတ်ပြီနော်ဟုတ်ပကဲ့ကူညီထောက်ပံ့ယူနေတာမျိုးအဲ့ရနေလွတ်ကင်းအောင်ကိုယ့်အကူနော်ဆရာမယင်သေးရောဘယ်လိုပြန်ဒီတဲ့ဟွန်း
ဒီကျရတီနေဘူးနဲ့နေဘူးနဲ့ခေါင်းဝိုင်းစားတော့ဒီတော့မပူ73ပဲရှိတယ်အဲဒီဘက်ကအပူတွေပေးလိုက်မယ်အဲ့ဘက်ကိုရလိုက်ပါရလိုက်အမှန်တကယ်ကသူကနိုင်တော်ပါဒီနိုင်ငံတကာမျက်နှာစာမှာသူကသူကသာသူဟိုတတိတသန့်ရပ်တည်တဲ့ပုံစံမျိုးပြောချင်တာပဲလေဟုတ်ကဲ့နော်ね Independence Plan ဆိုတာလေဟုတ်အဲ့ကျွန်တော်ကအဓိစာတော့ဒီလိုပြန်တယ်ဗျာဟုတ်ကဲ့ကြねည့်အောင်နော်ဟောတီးကြရက်တီးဟုတ်ကဲ့ねနော်တီချာရက်ဒီစီဇန်ကိုထုတ်ဖို့ဟုတ်ကဲ့ဒါကတော့အနည်းဆုံးရမယ်လို့ထင်တာပဲဒီထက်လဲဟိုပိုနားတဲ့လူပြန်ရင်တော့လည်းပိုကောင်းပါဘူးနော်ဟုတ်ကဲ့ကျွန်တော်ကဒီဟာကိုကြည့်ပြီးဒီ context ကိုကြည့်ပြီးလိုက်ပြီးတော့ကြည့်အနည်းဆုံးဟာပြောတာကမ္ဘာမျက်နှာစာပေါ့နော်ဟုတ်ကကမ္ဲ့ဘာမျက်နှာစာမှာဆိုတော့နိုင်ငံတကာနဲ့ကူးလူးမယ်ဆက်ဆံမယ်ပြောကြဆိုကြမယ်ဆက်ဆံကြမယ်ဆိုလို့ရှိရင်တော့ပါလေအာငါကဒီလို plan နဲ့ရှိပါတယ်ဆိုတဲ့ဟာမျိုးသူကပြမှာ哦အခုကလက်ရှိကသူတွေဆက်ဆံလဲဆက်ဆံလို့ရတယ်ဒါပေမဲ့ဆိုတော့ကျွန်တော်ပြောလို့ UK United Kingdom ဆိုတဲ့ influencer သူ့မှာရှိနေတာဘူးเนาะတခုတည်းသာယက်တီနိုင်မှာဆိုရင်ပေါ့เนาะကမ္ဘာမျက်နှာစာရင်ဒီကြယက်တီရေးအစီအစဉ်เนาะ Now Independence Plan ကိုကျွန်တော်အဲ့လိုပြန်တယ်ဒီကြယက်တီရေးအစီအစဉ်ကမ္ဘာမျက်နှာစာကတော့ပို့ပြီးတော့ဒီမှာဒီရဲ့ဟာကိုပို့ပြီးပေါ်လျအောင်မျက်နှာစာနဲ့အထူးပြုတာပဲเนาะအကျိုးကြောင့်လဲထုတ်ဖော်ကြီးညာเนาะအနောက်ကကြီးညာမှာထည့်တယ်ထုတ်ဖော်ဆိုတော့လုံလောက်ပြီထင်ပါတယ်ကျွန်တော်เนาะထုတ်ဖော်သို့မဟုတ်ဖော်ထုတ်မြန်မာစကားကလည်းเนาะဒီဟာလေးအရှင်းအောင်လေးတွေပြောင်းရေးလဲရေးလို့ရတယ်เนาะဖွင့်ဟလဲပြောသေးတယ်တချို့ကเนาะ reveal ဆိုဖွင့်ဟเนาะဒါဆိုရင်တော့လက်ခံနိုင်မယ်ထင်ပါတယ်เนาะနည်းနည်းလေးဖတ်တာအဆင်ပြေမယ်ထင်တယ်ကြည့်အောင်နောက်တစ်ခုနံပါတ် 6ဒီကောင်တွေကတော့ပြန်လုပ်ကောင်းပါလေနော်ပြန်ရေးလို့လည်းကောင်းတယ်ပေါ့ပေါ့ပါပါရှိတယ်World's first electronic helicopter takes flight in Germany. Active ရေးမလား passive ရေးမလားရွေးကြည့်ကြပါ Oxford trip. Active. active ဟုတ်ပြီ active ဆို active ရေးကြည့်ပါဘယ်လိုရေးမလဲ Oxford trip. The world's first electric helicopter takes its flight in Germany. The world's first electric helicopter takes A flight. a flight Oh. in Germany. In Germany. Takes a flight in Germany. Okay. Oh. Germany. World's first helicopter takes its flight in Germany. ဆီယမ်ဘတ်ဒေါ်ကင်ဝင်နေတာဒီတိုင်းမဲ့လား How's that? ဟာအဲ့ဆိုကြည်ကြံကြံတဲ့လူလည်းဒီတိုင်းမဲ့နော်ဦးသန့်စင်လည်းအတူတူပဲလားဟုတ်A flight လို့ရေးမလား It's flight လို့ရေးမလား Oh, it's flight, how is it? I'm just thinking out loud Okay. ဟုတ်တယ်ဟုတ်တယ်ဒါလည်းဖြစ်နိုင်တာပဲလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ Because it was first electric helicopter electric helicopter လေသူ့ရဲ့ဟာလေဟုတ်ပြီ first နော်ရေခါကြတော့why was ပြန်first ကြည့်ရအောင flight test flight လား real flight
ဟုတ်စင်တာစလိုက်ဒါဒ with ါ test present flight ပြန်ပါမယ်နော် test mm. flight ပဲဖြစ်လိမ့်မယ် maybe test flight နော်takes flight in Germany ဘာမတည်းတော့The world's first electronic helicopter takes flight in Germany. Yeah. Sorry, someone fell asleep. You don't have it. Ija article nene. အဲ့ဒီကောင်တွေက tricky လို့ပြောမှာပေါ့နော်တခါထည့်ရင်လည်းရဟုတ်တယ်မတယ်ထည့်ရင်လည်းရတယ်ထည့်လည်းရတယ်ဒါမထည့်လိုက်တဲ့ခါကျတော့ give us lots of options to think like so many questions can be raised မြန်မာပြန်ကြည့်အောင် the world's first electric helicopter takes flight in Germany ကဂျာမနီနိုင်ကဘာပထမဆုံးပြည့်စစ်ဟယ်လီကော်တာရဟယင်လို့ရနော်ဟုတ်ရဟယင်ဟုတ်ရဟယင်စမ်းသပ်ပြန်တန်းဆိုရင်ရောစမ်းသပ်ပြန် That's a problem. We don't have any article or any specific in front of flight. ဟုတ်You're muted. You're muted. Okay, ya bi. You're better. Line ja daw lo, line ja daw lo, sorry. Oh good. Ima di kaisa le yar shi ba la, nen ne thi khan ba ja. Sak ka le ma ya de u so de paw paw la. မရသေးဘူးခုရင်းရသေးဘူးဟိုကိုတန်းစင်ဘာသာပြန်လာဒီတိုင်းမလားသူဆိုကမဟိုဟာလာအနေအဟုမတ်ကဲ့င်းပြောတဲ့တိုင်းမယ်နော်ဟုတ်ကဲ့ဆရာမင်းဘာပါမှဆုံးတစ်ဆဲအရေးကြီးစတင်ပြန်တဟဲ့ောစမ်းသပ်ပြန်တဲ့လို့ရေးလို့မရဘူးဆရာဘာမှစမ်းသပ်ပြန်တန်အတစမ်းက်သပ်ပြန်တန်ကတော့ကို့သဂဘောျာပမဲနနီော်တွင်ပြန်တန်ဟုတ်ကဲ့ပြန်တန်ပြန်လာပြန်လာချက်အားကနာဒါတော့ကြည့်တကက်ြည့်ဖအလိုောက်င်ပြန်လေးရေးမတာဟုတ်ဆရာစတင်ပြန်တန်ပါဇွန်ဒီဖိရေးရင်ဂျာမနီနိုင်ငံနဲ့စတင်ပြန်တန်ဟုတ်ဆရာကမ္ဘာပထမဦးဆုံး clear sit ဒါအားသုံးရဟယင်ဂျာမနီနိုင်ငံတွင်စတင်ပြန်တန်နော်ဂျာမနီကနော်နိုင်ငံက optional ပါထုတ်ဝင်လဲပြုတ်ထည့်ရင်လဲထက်နော်
မနောသတင်းကောင်းစီဆိုရင်တော့ဒါကျွန်တော်တော်မှနည်းနည်းစဉ်းစားမှာနိုင်ငံဖြုတ်လို့ရဂျာမနီဆို understood ဖြစ်နေပြီဟုတ်ကဲ့ဗျာနော်ဂျာမနီကနိုင်ငံဆိုတာသိပြီးသားနော်ဂျာမနီတွင်စတင်ပြန်သန်းဟုတ်ကဲ့နိုင်ငံဖြုတ်လို့ရပါတယ်ဟုတ်နော်ဗျာဟိုဟောဂျာမနီတွင်ကိုစရင်ကြာကျန်နေထောက်သွားမှာဆိုလို့လားဗျာဂျာမနီနိုင်ငံတွင်ဘာဘလာတို့ရဲရင်စတင်ပြန်တန်းဆိုရောအာရတယ်ဗျအဲ့ဒီဟိုကျွန်တော်မြန်မာစကားမှာအဲ့ဒီပုတ်ကပုတ်ထားသူကလေဟုတ်တစ်ခုနဲ့တစ်ခုဒွိယမဖြစ်အောင်ထားနိုင်ရအကျိုက်တဲ့နေရာထားဟုတ်ကဲ့ဗျာဟုတ်နော်အဲ့လိုဟာမျိုးပေါ့ကျွန်တော်ကပြောလို့လေဟိုအဲလေဒီဆရာတော်ဘုရားကြီးကသင်္ဘောပေါ်တွင်အမဲသားမစားရန်တရားဟောသည်ဆိုတဲ့ဟာမျိုးပေါ့ဟုတ်နော်အဲ့ဒီဟာမျိုးလေဟုတ်ကဲ့ဆရာဟုတ်နော်လေဒီဆရာတော်ဘုရားကြီးကသင်္ဘောပေါ်တွင်အမဲသားမစားရန်တရားဟောသည်ဆိုအဲ့ဒါကိုစဉ်းစားကြည့်ရင်သင်္ဘောပေါ်မှာပဲမစားခိုင်းတာကျန်တဲ့နေရာစဟုတ်ားဆိုဆတဲ့ရအာဓိပ္ပာယ်ဖြစ်တယ်ဟုတ်ဟုတ်နော်အဲ့ဒါပုံဝထားသူပဲတဲ့လားဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာနော်အာသမောဝရင်ချာယမအာဇာမန်ပါပါဇနဟုတ်တယ်နော်အမှန်တကယ်ကပါလဲဆိုတော့လေဒီဆရာတော်ဘုရားကြီးကအမဲသားမစားရန်သင်္ဘောပေါ်တွင်တရားဟောသည်ဟုတ်ကဲ့ဆရာဟုတ်မမတရားဟောတဲ့နေရာကဒီနေရာသူ့ဌာနရပါလဲသင်္ဘောပေါ်မှာဟောတာအဟုကတ်ြကောဲ့င်းအရာပါလဲအမဲသားမစားဘူးအဲ့ဟဒုတ်ါကိုအထားသူမှာတော့အဓိပ္ပာယ်ကအမျိုးမျိုးဖြစ်ကုန်တယ်အဲ့ဒီမှာရည်စရာလေးကျွန်တော်ဆုတားတယ်ရှိရင်နောက်ကြော်ဝင်ပြောပြပေးပါဟုတ်ကဲ့ပြောဟပုါတ်လည်းရည်ရတယ်ဗျအဟုတ်ဲ့ဒါလည်းအရှိကဘာသာပြန်ဆရာကြီးမြန်မာသားဆရာကြီးပြောထားတယ်လေဟုတ်ဒကီဲ့ရန်မှတ်လဲမှတ်သားစရာကောင်းတယ်ရည်လည်းရည်ရတယ်ကိုယ်တွေလည်းမှားတယ်နော်အဲ့ဒါမျိုးသတိထားပါဒါကူနဖိော်ဖိဒပီါမလှောကဆိုွရာင်မြန်မာပုတ်ဝထားသူကတော်တော်ရေးကြည့်တယ်ဟုတ်ကဲ့ဆရာဟုတ်ကိုနိုင်နိုင်နေနေထားနိုင်တော့ကိစ္စမျိုးကိုဟုဟတ်ကောဲ့ပြောလို့ကိုတန်းစင်ပြောလို့ဂျာမနီနိုင်ငံတွင်အရှိမထားလဲရပါတယ်ဒါပေမဲ့မရှုပ်ထွေးအောင်ဟုတ်ကဲ့ဆရာစဟုတ်ီကဲ့ပဆေရါာ့နော်ရတယ်ကိစ္စမရှိဘူးဟုတ်ကဲ့ခင်ဗျာဆရာသဘောပေါက်ပြီဟုတ်ကဲကြည့်ကြည့်အောင်နော် Obama elected president for second term ကဲဒါလေးကလွယ်လွယ်လေးဗျာလူဟုတိုတ်င်းလည်းသအိဲ့ပတါော့ပက်စစ်ပါဆရာဟုတ်โอเค passive ဖြစ်ပြီ passive ဆိုပြန်ရေးကြည့်ပါ sentence အပြည့်ဆို Obama was အဲ့စတေဘူလို့လားမလို့လားဒီရလဲဗျာ thank you Obama was elected president လို့ပြောလိုက်တော့မ Obama မလို was ့ပါဘူးဗ elected ျာအဲ့မလို့ကြတယ်ဟုတ်ကဲ့ဗျာ elected ဟ as ုတ်လို့ဘယ်လိုနော်ဟုတ်ဟုတ်မလို့ရတယ်ဟုတ်ကဲ့ဗျ s ာကထည့်ထည့်မထည့်ထည့်ရပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာ Obama elected Obama was elected president for the second term for the second time ဟုတ်ဆန်တန်I agree with Gutanse ဟုတ်ကဲ့ Estella ကောကောဟုတ်ကဲ့တော့နောက်တော့ကျွန်တော်ရောသားမှာကျခုခုပြရတခုခုဖြစ်နေတယ် elected president ဆိုတာ noun တစ်ခုအနေနဲ့ရေးလို့ရတယ် right ဟုတ်ကဲ့ adjective နဲ့ noun ဆက်ဟုတ်ပါ but အဲ့တော့ဒီစာကြောင်းမှာ verb မရှိဘူးပြင်အဲ့တော့ elected ကို verb အနေနဲ့ရေးမယ်ဆိုလို့ရှိရင် president နဲ့ elected နဲ့ time တခုခုထည့်ထည့်ရဟုတ်ဟုတ်ကဲ့ What do you think, Siyai? ဟဲ့လို့ရပါတယ်လက်ခံပါတယ်နော်เอสเทลูกาแท้ป่ะไม่แท้เองแล้วไม่แท้ป่ะเนี่ยจนเราไม่แท้อูแท้เองแล้วลักขันมาเลย What would Grammarly do then? I'll type it in Grammarly. တဲ့လူတွေရောမနှင်းတို့အံပွန်မေမေတို့โอเคပဲလားဒီတိုင်းပဲလားဘက်က what name ဘယ်နဲ့ has been elected ရပါတယ် has been elected လဲရတယ်ဗျ
has been elected လည်းရတယ်နော်အရှိပြီးခဲ့တဲ့ဘက်ကပြောခဲ့သလိုပဲ has been elected or was elected ရတယ်ဗျ for the second then I love it for the second time ဟုတ်တယ် okay ကြည့်ကြည့်အောင်မဆရာမတော့ grammarly နဲ့ check လုပ်နေပြီကြည့်မယ်နော် let me see okay ဟုတ်ပါဒီဆက်မှာ grammarly က install မလုပ်တော့Obama was elected president for a second time, though the second time, no? Okay, you might Both of see them fine. မြန်မာလူလေးတက်တက်ရရတဲ့တိတိယောက်လေးဘာသာပြန်ကြည့်အောင်ရေးကြည့်အောင်မခက်ဘူးနော်လွယ်လွယ်လေးပါမကတူတည်းနင်းတော့ကတ်တာ second time ဒုတိယတက်ဒုတိယတက်တန်ဟုတ်ပြီဒုတိယတက်တန်ရွေးချယ်ခြင်းခံရသည်ဒုတိယတက်တန်ရွေးချယ်ခြင်းခံရသည်ရွေးချယ်ခြင်းဒုတိယတက်တန်ရွေးချယ်ခြင်းခံရသည်ဘုဒ္ဓဆင်ပြောပါဦးဘုဒ္ဓဆင်ဟောမှာဒုတိယတက်တန်ဒုတိယတက်တန်တွင်ဓမ္မတာဖြစ်ယူခြင်းခံရသည်ဒါမှမဟုတ်ဓမ္မတာဖြစ်ဟောဘာမာကိုဘာမာကိုဟောဘာမာအာဓမ္မတာဖြစ်ဒုတိယအဲဒုတိယတက်တန်အတွက်ဓမ္မတာဖြစ်ယူခြင်းခံရအဲ့လိုရတယ်ထောက်နေဒုတိယတက်တန်းသမရဖြစ်ရွေးချယ်ခြင်းဒုတိယအကြိမ်ရဒုတိယအကြိမ်ပဲပို့ကောင်းမယ်နော်ဟုတ်အဲ့လိုရဆိုပို့ကောင်းမယ်ဒုတိယတက်တန်းညတစ်မျိုးကြီးပဲဟုတ်တယ်ဒုတိယအကြိမ်ဒုတိယတက်တန်းအမှန်တော့အတူတူပါပဲနော်ဟုတ်ကဲ့ဗျာလေသူက second time ဘာလို့ရဲဆိုတော့ပထမကသူကပထမ first time ကပြီးသွားပြီဟုတ်ကဲ့ second time မှာဆက်ပြိုင်တယ်သူရွေးခံဟုတ်ကဲ့ဗျာနော်နာဇက်တိုက်နှစ်ခုရွာသူကအမေရိကန်သမ္မတလည်းသူက time sign နှစ်ခုပဲရတော့လေဟုတ်ကဲ့ဗျာဟုတ်ကဲ့အဲ့တော့ second time လည်းယူရနော်၄နှစ်တစ်ကြိမ်၈နှစ်ဖြစ်သွားပါမယ်အဲ့တော့ဒုတိယအကြိမ်လို့ပဲပြောပြောဒုတိယသက်တမ်းလို့ပဲပြောပြောဟုတ်ကဲ့နော်ဒုတိယအကြိမ်ယူခံရပြီးတော့မှဒုတိယသက်တမ်းကိုသူကဆက်ပြီးတော့လုပ်ခွင့်ရတာကိုဟုတ်ကဲ့ဗျာနော်အဲ့တော့အဓိပ္ပာယ်ကတော့ဒူဒူဒူဒီအောင်အောင်လေးရှိတယ်ဒူလဲဒူတယ်ဒူတယ်လို့လည်းပြောလို့ရပါဟုတ်ကဲ့အဲ့တော့ကိုကြိုက်တာယူပါဟုတ်ကဲ့ဒူဒီအချင်းဆုံးယူကြချင်းနောက်တစ်မျိုးလည်းဖြစ်နိုင်တယ်ဆရာအခုဆိုရင် sam ကလည်းနောက်တစ်ခါကြိုးစားနေတယ်သူတကယ်လို့ရွေးခန့်ဒူဒီအချင်းဖြစ်သွားရင်ဒါကြောင့်မတူနော်အဲ့ဒါကြတော့သူကဒီမှာ second time ကြောင့်သူကဘာပါသွားလဲဆိုတော့ consecutive ဖြစ်သွားတာပေါ့ဟုတ်ကဲ့ consecutive ဖြစ်သွား consecutive မှာဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကဲ့အဲ့တော့ကျွန်တော်ကတော့သုံးမယ်ဆိုရင်တော့ second time ကိုဒုတိယသက်တမ်းလို့သုံးတာအကောင်းဆုံးဟုတ်ကဲ့ဆရာနော်ဒုတိယအကြိမ်ကျတော့ပထမတစ်ကြိမ်နိုင်တယ်ဂျားမှာရှုံးတယ်ဟုတ်ကဲ့ပြီးရင်နောက်၈နှစ်လောက်ရှုံးပြီးနောက်တစ်ကြိမ်ဓာတ်ပြိုင်ထပ်နိုင်အဲ့ဒါမျိုးဆိုရင်တော့ဒုတိယအကြိမ်ဖြစ်အဲ့ဒါဒုတိယအကြိမ်မဖြစ်နေပါဘူးဟုတ်ကဲ့ဗျာဟုတ်တယ်နော်ဟုတ်ကဲ့အဲ့တော့ second time ဆိုတော့သူကတည်ကြတာဒုတိယသက်တမ်းဟုတ်ကဲ့ဗျာတစ်ဆက်တည်းအဲ့ဒါကြောင့်ဒါကြောင့်မလို့သူက time ထက်တစ်ဆက်တည်းတစ်ဆက်တည်းနော် consecutive time ဖြစ်တာအဲ့တော့ဒီလိုဆိုရင်ရောဟုတ်မမတို့ဒီကတမ္ပတာဒုတိယတက်တန်းအတွက်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာတမ္ပတာဒုတိယရွေးချယ်တင်မြောက်ဟုတ်ကဲ့ဗျာဒါဆိုရင်တော့နည်းနည်း short to the point ရမယ်လို့ထင်တယ်နော်ဟုတ်ကဲ့ဘယ်လိုသဘောရလဲဒုတိယတက်တန်းတွေ့ရတယ်ဟုတ်
အဲ့မှာကျွန်တော်တို့ကမြန်မာစကားလေအဲ့နောက်က passive ဆိုတော့လေအင်္ဂလိပ်ရဲ့ passive နောက်ကိုရိုက်လိုက်လိုက်ပြီးတော့မှားတတ်တာပေါ့နော်မှားတယ်ဆိုရတော့ဗျာဟမုတ်ားတယ်တော့မဟုတ်ဘူးနော်ပဲမဖြစ်ဖြစ်အောင်ဟလိုက်ို passive မဖြစ်ဖြစ်အောင်လိုက်တော့ကရွေးချယ်ခံရလို့ဟုတ်ကဲ့ဆရာနော်ရဟွုေတ်းချယ်ခြင်းခံရလို့အဲဟကျွုန်တ်တော်အခုရေးလို့ဆက်ရေးလို့စဉ်းစားနေအဲ့အဲအဲ့ဒီဟုတ်အဲ့ဒီဟာလေးတော့ကျွန်တော်နည်းနည်းသတိထားပေါ့ဟုတ်ကဒဲ့ဆရာီငဂိုမူရင်အင်္ဂလိပ်စာပေါ့နော်ဒီဟုတ်ကဲ့ primary ဒီ primary language ကကျွန်တော်တို့ဘောက်တာသူကအပေါ်မှာမိုးနေအောင်နော်ဟုတ်အဲ့ဟုသတ်ူ့အောက်ကနေပြီးတော့ထွက်ပြေးဖို့ကျွန်တော်ကနည်းနည်းညွန့်နေအဲ့လိုတော့မဖြစ်အောင်စဉ်းစားဟုတ်ကဲ့ဆရာနော်အဲ့လိုလေးမဖြစ်အောင်ပေါ့နော်ဟုတ်ဒါဆိုကျွန်တော်တို့အဓိကသိပြီးအိုဘားမားဟုတ်ပြီဟုတ်ဟုတ်ရွေးခံရတယ်ဘယ်လိုရွေးခံရလဲဟုတ်ဒုတိယသက်တမ်းအဖြစ်ရွေးခံရတယ်အဲ့ဒါကိုကျွန်တော်တို့ကမြန်မာလိုစီလီယံပြန်ရေးပဲဟုတ်အိုဘားမားကိုသမ္မတဒုတိယသက်တမ်းအတွက်ရွေးချယ်တင်မြှောက်ဆိုပြီးပါလေနော်ရွေးချယ်ပြီးအတွက်တင်မြှောက်ဒါကမြန်မာလိုပိုလင်းလင်းအောင်တင်မြှောက်ထည့်လိုက်တာရဟုွေတ်းကဲ့ချဗယ်ျဟုတ်ဟနော်အဲ့ဒီမှာလဲစောစောကိုတန်းစင်ပြောလို့ပုတ်ထားသူကျွန်တော်တို့လိုသလိုကစားလို့ရတယ်ုတ်ဒုတိယသမ္မတဒုတိယသက်တမ်းအတွက်အိုဘားမားကိုရွေးချယ်တင်မြှောက်ဒါလည်းရတယ်နော်ဟုတ်ကဲ့ဗျာဒီဟာဒီပုတ်နှစ်ခုအရှိန်အောင်ပြောင်းထားလဲရဟုတ်ကဒဲ့ါမဟှဟိုမားစရာမရှိပါဘူးဒါတိပိသားကမြန်မာစာလည်းကောင်းရေးတတ်နေတာုတ်အဲပုတ်ကိုအဲ့ဒီမလိုတဲ့နေရာမှာထားမိအောင်သတိထားမှာโอနเေคาะครับโอเคဟုတ်ပြီအဲ့ဆိုနောက်တစ်ခုပြန်ပါသေးတယ်နည်းနည်းနံပါတ်8 Mothers asked nearly 300 questions a day. အဲ့ဒါလည်းပြန်ပါတော့ပြန်တော့တော့ကွာကြတယ်ကဲအရေးကြီးကြည့်အောင်ပဲစပါလေ Passive ဟုတ်ပြီဘာသာ context ဟုတ်ဒီကောင်ကောင်ကိုလည်းရောင်းရမ်းမယ်မင်းမညာလိုက်တဲ့စမီးအဘိယ context ကဘာလဲဟိုကျကလေးရအမေရောမေကွန်းနဲ့မေချာလို့ပြောလိုက်တယ်ဒီလိုပဲစဉ်းစားရမှာကျွန်တော်ခေါင်းစဉ်ကဒီလိုပေးတာတိနဲ့မေးကြပါဒါအဲ့ဒါကိုပဲကျွန်တော်တို့စဉ်းစားပါမယ်ဒဟုါတ်ဟုတ်ကျွန်တော်လည်းအဲ့လိုပဲစဉ်းစားတယ်မနိော်ခင် context ကဒါပဲဖြစ်မယ်ဟုတ်ဒီကကလေးဘောပြရမယ်။ဒီရာဘုဒ္ဓနေပြောရအမှန်ပဲ။အဲ့တော့ဒီလိုကနာမပါတာလေအဲ့ဒါမင်းဘုဗာ definitely ဒီလိုကြီးလာတော့သူတို့ကသူ question ပုံများ။အာဒီကုလို့ရှင်ကိုယ်ကကိုအမယူလိုက်တာယူဘုဗာကိုယူမလားမိကို10ခုလောက်ကိုဖြေဖို့ကြိုးစားမလားဆိုတော့အရင်စဉ်းစားဟုတ်တယ်ဟုတ်ကဲ့ဒီမှာလည်းလို့ကျွန်တော်မျိုးသမီးရောကျွန်တော်မျိုးတိုက်စားရရမေးလိုက်ဒါကောဒီဟာကဒီစနေစားတော့ passive ပဲเนาะပြောရမှာပေါ့ဟုတ်မေတွေကတော့မေးတာမဟုတ်ဘူးเนาะဟုတ်မေတွေမိခင်နေเนาะဒီတရင်ကတော့ကျွန်တော်ထင်ပါတယ်သူတို့ဟိုဟာနဲ့စစ်တမ်းတစ်ခုအခြေခံပြီးရေးတဲ့ဟာကိုဖြစ်မှာပါနော်စစ်တမ်းတစ်ခုလုပ်လိုက်မယ်လုပ်ပြီးတော့မေးရမယ်မေးတော့အမေရိကပြန်ပြေးမယ်အဲ့တော့300 questions a day ဆိုတော့ it's too much အာဒါတော့ဟောပြန်ရင်းဝယ်ရပဲဝယ်ပဲထည့်ရုံနဲ့ကြာ mother ဆိုရ s or r ပေါ့နော် mother's r
ဝယ်လို့အာပေါ့နော်ကျန်ဟုတ်ဟုတ်တယ်အားကောင်းပါ तू อ่ะဒီอ่ะဟကုတ်လေပြကြရှိတဲ့ဟာမျိုးပြောတာကိုโอเคကြာကြာ present နေနေတော့ဟုတ်တယ် mother ဟုတ်Mother asked nearly 300 questions a day. ဟုတ်ကြ Yeah, how many? that's the other three other questions and it ဒါမှ in a day ကတော့ဟုတ် option တော့เนาะ in a day ပဲရေးပါရပါတယ်ဟုတ်ကဲ့ပြန်ဟုတ်ကဲအဲ့မှာမြန်မာလိုပြန်တော့မှပြဿနာတက်မှာဘယ်လိုရေးချင်ဘာအခြေခံ context ကပြောင်းနေ context ကပြောင်းပြီမောင်လူเอငါမျိုးဆိုရင်တော့ကျွန်တော်တို့တစ်ခုပဲရေးရဲဆုံးဖြတ်ရမှာเนาโอะเคเสียเนาะကို user ပဲရေးရဲဆုံးဖြတ်ပြီးပြန်ရမှာမโอတเคတ်မယ်เนาะကို context ကိုသင်ရမသိတာကိုခေါင်းစဉ်ပဲပြီးဟုเนาะတ်ဟုတ်အဲ့တော့ကိုယုံကြည်တဲ့အတိုင်းဒါတက်တက်ရဲနဲ့မြန်မာလိုချောချောပေါ့ပေါ့ပဲရေးထလိုက်ဟုတ်အံပွဲမေမေရေးကြည့်ပါအောင်အံပွဲမေမေဆိုတော့ဒါနဲ့ကြိုက်ပါ She's creative. ရေးကြည့်ပါအောင်ဗျာသူတားလေးနာမည်အံပွေရောင်းအံပွေမေမေတို့ရာစစ်ရအံပွဲမေပေါ့အံပွေသူစစ်ရအံပွဲမေမေมันนั้นสังคังหรอบลูยิ้มเลยโอเคเสียเน้ซินซ่าเนี่ยเสียโอเคซินซ่าป่ะครับยาป่ะครับเน้ท่องนี่ลูกเสียအဘဒီရခင်ဒီရခင်အော်ဆီယမ်မာကိုသတင်းထူးပြောမယ်အခုလေးပဲသတင်းလေးတစ်ခုကြားလို့အခုရန်ကုန်မှာညဘက်မီးပြတ်တယ်လေရန်ပြတ်တယ်အဲ့ဒါ EPC ဘက်က response ကဘယ်လိုလာလဲဆိုတော့လူတွေအားတဲ့ညဘက်ကိုအဲကောအရန်ဖွင့်တော့အကြီးတို့မီးရမနိုင်လို့ပြတ်တယ်အဲ့တော့တရကကကောပရိတ်ကငါတို့ပါပဲပေါ့ငါတို့မစင်မချင်းသုံးလို့သူတို့မီးဖြတ်တာပေါ့ဒါပဲနော်မှတ်ထားမယ်လေးလေးမမကောင်းကောင်းဝင်နေကြောက်ကွယ်ေးဘောအဲ့ဒါကြောင့်ပြောတာကိုချင်းနေကိုသိကိုเจ้าကိုသိလားလေလေမမနေသူများတထောင်နေသူများမညူညောမညူညောမလို့ရဘူးညောမညောအော့ကလာမဆိုလို့ရှိရင်ညနေဝင်သွားလို့ရှိရင် what is that temperature ကြာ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 လာ right မနေ့ကြာလို့ရှိရင်မနေ့ကြာလို့ရှိရင် one digit ပဲရှိရတယ်နှစ်သုံးလောက်ထိဆင်းတဲ့ခါကျတော့ heater ဖွင့်ရတယ် okay heater not aircon heater take a lot more power than aircon ဒီဒါဖွင့်ရပြီးတော့ humidity များဒီ humidifier ဖွင့်ရတယ်အဲ့ဒါတွေကို basic need အနေနဲ့ကောက်လုပ်ပါခင်ဗျာ
Oh, what did you say? Ah, sabai lu ah lu rayo. Basic need, it's called basic need. ดีค่ะเตียนเลียบ่าวนำลงด้วยเนาะย้อนนี่ต่อมันดีกายอ่ะล่ะเราก็ได้สิชิปาชีดีโอเคยาดียาเฮ้ยยาจะมีล่ะอ๋อกลีรีกามีเกงกูตะลีมีกุน300นิบามีกุนเท่าอะไรอยู่เอ้มซูก้าวเลยเนาะเนี่ยอืมเอาเด้เออโหดาสรุปสิงมันนินပြောတာလည်းดีกว่าเนาะဟုတ်တယ်เนาะเออครับอ่ะสรุปสิงดีเท่มาดีมาဖြောက်ထားတဲ့ agent ကိုထည့်ရေးလိုက်တာဗောเอเจนต์อ่ะကလေးတွေဗောလေးပါเอเจนต์တွေบายแล้วก็มาเว้ยเนาะก้าวเนี่ยกูตั้งเนี่ยอย่าจะน้อยจ้าเนี่ยมาลูกมาเมฆบางตองชอบทองเอาป่ะต้องอยากจะเนรีเอาเนี่ยอเมียเมฆบางตองชอบทองเมฆทุกแค่นี้ฉันว่าอยู่ๆไปยี้ได้อ่ะทุกแค่เนี่ยนี่เนี่ยดีเนี่ยเลยเมโก300เมโกนี่เป็นเมยาโกไม่รู้ไปยี้เนี่ยโอเคแต่แม้มันนี่เนี่ยပြောတာပိုကောင်းပါလေလက်โခอเคံดีเจ้าอย่าစဉ်းစားရင်တော့အဲ့ဒါပဲโอเคนี่เกပိုมยาကောင်းပဲတော့เนาะကလေးများသည်မိခင်များကိုမေကွန်များတီတတာ300ခန့်မေးကြသည်တော့တရက်လျင်ပေါ့နော်ဟုတ်ပါတီတတာတွေမေးတာเนาะတကယ်ကြဘုမန်အောင်ဆိုတော့မိသားစုဝင်များသည်မိသားစုများဟုတ်တယ်ဟောကနမိသားစုဝင်များပဲဟိုဘာလို့ပေါ့ကျွန်တော်ဆရာတယောက်ရှိတယ်ဟုတ်ကျွန်တော်ဆရာတယောက်ကသူသမီးကစင်ကာပူရှိတော့သူသမီးနေမကောင်းလို့ဆိုသူအမျိုးသမီးကလိုက်သွားတယ်ဟုတ်မျိုးသမီးလိုက်တော့ဆရာကအိမ်မှာတယောက်တည်းခြံခဲ့တယ်ဟုတ်ကဲ့သူ့သူချက်စားတယ်ဟုတ်ချက်စားတော့သူကဗာစိတ်သားနှက်တယ်ဆိုတာမသိဘူးအဲ့မှာခတ်ဖို့အမွှေးကြိုင်ဟုတ်အဲ့ဒီကမဆလာတို့ဗာတို့ထားတာမသိဘူးလေသူโอကเคရှိတော့သူမိမရှိတော့သူမချက်ဘူးလေအခုသူโอပေเคါ်ဝင်ချက်တော့ဟုတ်ဟာအလှမ်းမေးတယ်စင်ကာပူဟုတ်အလှမ်းပြီးတော့မေးတယ်อ่ะงามัสลาบูเนี่ยไอ้กระเว้ยเนี่ยมันน่าท้าเลยฮะลั่นมีเลยฮัลโหลถ้าหัวอ่ะอะคนหน้ามาดีหน้ามาเลยชาจี้ป่ะเออนานๆๆชาตื่นเลยป่ะฮัลโหลเออดีโลหาမျိုးอ่ะมีกินมั้ยสว่าอะเนี่ยจ้องหมดเลยเนาะดูนะอ่ะตัวเนี่ยงามาลั่นไม่ได้กว่าแหละงาไม่ตีเลยกว่าแหละ तू อ่ะท้าเสียงท้าได้งาซ่าไม่ซ่า तू ไม่ชี้တော့งาเช็ดတော့เบท้ามาไม่ตีแล้วลั่นไม่ได้เนี่ยแล้วเดเวเนี่ยบุรีโยก็เนี่ยแล่นไม่ได้เสียดีอ่ะมาชุหบมไปดเด้อะไรเลยแลชื่อเด้ถ้าเป็นหน้ามาดีพี่เสียเป็นหน้ามาชื่ออ่ะเออแล้วไอ้เออชินซีเล่หวยแกบ่าหัวเล่หวยแกบ่าไอ้หวยซีเล่ยောက်อ่ะอ่ะอเมคันอ่ะพี่ตาบ่าเนาะบุรีโยก็ตนโกไรแล้วမျိုးทมี้มาแล้วชินตะกายเจ้าชินวิดีโอคอลขอไล่เด้ดีมาจี้นิมมาราไปหาโรเออแล้วดไดี้พี่ออกมายောက်แน่เออหลุเมียอ่ะโอเคจ้ะมอบยามมาวันเลยสุกันได้อ่ะเนี่ยเออโอเคโอเคตูเราพื้นร่องนี่จ้ะตะคุกๆเปลี่ยนเยอะจ้ะมาพี่เราเสียดีอ่ะโอเคอ่ะอมันแม้มาเลยสุกันอ่ะแหละอมันแม้จ้ะนี่อ่ะเราดีจ้ะป่ะล่ะหุล่ะกูก็ดอดได้จ้ะวิดีโอคอลนี่ขอเลยยังโอเคอมลีเดี๋ยวพูดแล้วก้าวเนี่ยเดี๋ยวต้องนายอย่างทุบไปจนเนาะเดี๋ยวนนีา่ยนายดูอยู่รอเดี๋ยวโอเคกูนายคว่ำไปกูนายคว่ำไปสรอกนอกตะบะเมฆวันตะคู่ไปจนเราบ้าเนาะจนไอ้กรูว่า
ไฟฟ้ากรุ๊ปเท่ามาไอ้ทุกคนเลยแท็กไปเลยโอเคเลยครับเอาก็เปลี่ยนชื่อจ้าวเนาะด้วยกันนะครับโอโอเคเคไอ้บ่าวอย่าแจ้งมาแจ้งมาจ้าวเลยแจ้งมาอยู่ใช้จ้าวเนาะโอเคแจ้เดงี๋ยวมาเลยพี่ยติ่ดอเต็มมาเลยพี่ตีเมียโอเคเดี๋ยวเลยแจ้งมาไปชนะวพ่าี่ตีเมียแจ้งมาเลยแจ้งมาเลยชนะว่าสิ thank ยิ you ้มย้ายเต็มมาเลยยิ้มายคใรหั้บเต็มมาเลยเชฟไปจ่ายเว็บไปจ่ายเบอร์จ่ายเมมเบอร์กรโอีเคยาบายจิตุเตมาเลยเจมาจิตุเตมาเลย see จ you นอนเล่ bye bye จนอนเล่ join มาไหมจนอนเโลอ่เคเดี๋ยวโอเคเดี๋ยว join มาเสียเปลี่ยนส่งมาไหมเสียโอเคเดี๋ยวจิที่มาเนี่ยเรือดาชีจิตุบาเรือดาชีวินมีอ่ะ support เลยบ้า thank โอเค you โอโอเคเควเัดนี๋ยวนรี้ีบมาไหมโอเคบายเดี๋ยวที่มาโอเนี่เคยบจาิยตุบาเสียบาย bye bye see you next week ดีจิตุบา see you next week